အဲ့တော့တကောင်းအချိန်ရဲ့အနွိုင်းတင်ပြဆင်ကတင်ဒီကာလမှာပြန်ပြီးတော့တကောင်းအချိန်ရဲ့ရစ်ပလင်ဘုရားပြန်တည်စေခြင်းမစ်နိုက်ပရေယာအော်ဒါအိမ်မှာတည်ရမယ်အော်ဒါကအရေးကြီးတယ်ဣတရီလာလူမျိုးတွေကအခုလူအယမ်းများပြီးအုံအုံချွတ်ပြီးတော့သူတို့မြို့ဖြတ်လာတာဘာလက်ကဘာတွေးလဲဆိုတော့ဒီလူတွေကိုငါမတက်ရင် ตรงงารู้ตัดတော့အခုဘာလက်ကဘာလန်ကိုဘာလို့လဲဆိုတော့ပစံပေးပြီးငါပြီးဘာလို့ခိုင်းမလဲဆိုတော့လူတွေကိုတတ်ခိုင်းတယ်ဘာနဲ့တတ်ခိုင်းလဲဆိုတော့ရစ်ပလင်နဲ့ဖိုက်ခိုင်းတယ်ဘာလန်ဆိုတဲ့ပရိုဖက်ကဣသရေလတနိုင်ငံလုံးကိုအပြောက်ရှင်းဖို့အတွက်ရစ်ပလင် 22 ခုတည်တယ်တင်းရတတ်တာတွေမှာ21 day prayer order ရောက်လာပါစေဟိုမှာ meeting နဲ့ဝိုးနဲ့ဘာလို့ပြောလဲဆိုတော့ fight တော့မှာ အဲ့ရုံလောကမှာဖြစ်နေတဲ့အကြောင်းလေးတွေအကုန်လုံးဝိညာဉ်လောကမှာရစ်ပလင်နဲ့ fight ရ